နိုဝင်ဘာလတိုင်းနိုင်ငံတကာမှာပြုလုပ်တဲ့အမျိုးသမီးစုဦးတီထွင်လုပ်ငန်းရှင်များနေကိုရန်ကုန်မြို့မှာလေနိုဝင်ဘာလစကူရက်နေ့ကပြုလုပ်ခဲ့ပါတယ်။ဘသူကဥဆောင်ပြုလုပ်တယ်လဲဘလို့အစီအစဉ်တွေပါဝင်တယ်လဲဆိုတာကိုသတင်းတောက်ဤဖြူစင်ဝင်းကဆက်လက်သတင်းပေးပို့မှာပါ။ ဆုံးဦးတီထွင်မြို့သမီးလုပ်ငန်းရှင်များနဲ့ခန်းနာကိုမြန်မာနိုင်ငံမှာပထမဆုံးအနေနဲ့နိုဝင်ဘာလ19ရက်နေ့ကရန်ကုန်မြို့စီရိုနာဟိုတယ်မှာကျင်းပသွားပါတယ်။ဒီခန်းနာကိုမြန်မာနိုင်ငံရဲ့စီးပွားရေးနယ်ပယ်အသီးသီးမှဦးဆောင်လုပ်ကိုင်နေကြတဲ့အမျိုးသမီးစီးပွားရေးလုပ်ငန်းရှင်တွေပြည်ပနိုင်ငံကအမျိုးသမီးစီးပွားရေးလုပ်ငန်းရှင်တွေနဲ့တက်သက်ဆဆုံးဦးတီထွင်မြို့သမီးလုပ်ငန်းရှ
ဈေးကွက်ချက်ထွင်မှုနည်းပြဟာများကျေးလက်ဆုံးဦးတည်ထွင်မှုနဲ့မြန်မာနိုင်ငံမှာဆုံးဦးတည်ထွင်လုပ်ငန်းလုပ်ကိုင်မှုဆိုင်ရာအသေးစိတ်အကြောင်းအရစာလာရီကိုဆွေးနွေးသွားပါတယ်။စီးပွားရေးဆိုင်ရာသင်တန်းတွေပို့ချပေးနေတဲ့ဗြိတိသျှကောင်စီ E4ရဲ့အတွက်ရေဂျစတာကအမျိုးသမီးတရ၅၀ဆိုပေမဲ့၃၀၀ထိတောင်ရေဂျစတာလုပ်လာတာတွေ့ရတယ်ဆိုတဲ့အခါကျတော့အင်မတန်အားရစရာကောင်းတယ်ဒီလူမှုအကျိုးပြုစီးပွားရေးလုပ်ငန်းလို့ခေါ်ရဲဆိုရှယ်အန်တာပရိုက်စ်နဲ့ပတ်သက်ပြီးတော့လည်းသူတို့ထဲထဲဝင်ဝင်လောက်ကင်နေတဲ့အမျိုးသမီးစီးပွားရေးလုပ်ငန်းရှင်တွေကိုလည်းတွေ့တဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့အင်မတန်ဂျင်းနဲ့တဲ့ဒ
Lami, Siwai Longan Lokani at Mutami Rigo, Siwai Sanya Swangi Mutin Bebune, Longan Shin Chinning or Chesa Bebo Yuetin Bara Pibare, Tipuazia, Deda can so Uti train at Mutami Re, Lungari Dret, Dota de Siwai Longan Kupila, Guni Tabanira Pidelo Tiavare. PFC Myanmar ရဲ့ အစီအစဉ် မန်နေဂျာ ဖြစ်သူ Aaron က မြန်မာ နိုင်ငံမှာ PFC အနေနဲ့ စီးပွားရေး ထူထောင်ကူညီပေးမှုနဲ့ ပတ်သက်ပြီး ခုလို ပြောကြားသွားပါတယ် Program development season to Kudu Devo at a chain you be Sashiabare. A season we go Jamaru Nyanshi Masabi Titanghere, Eddie Malokere, a chain Naimale, Akane Bubang Sanya Muri, to Shikiabare. A Kuro PF Siga, Shango Male Loka Navy, Chimbi Nineka Chimbi Nere Male, Didakan Ringo Pompio Seme, a chas season in Losang Domaba. PFC ye Project W season ma so uti twin lokai ni de amyo thami shi u go siwai san ya akwin lan ne yi twi de to da la aw 6 la da tin nan pyu lou pi khe ba de so uti twin amyo thami longan shin mya ni khan na ma ro a ri amyo thami re de ga a kaung song siwai yi a season ye swae tu tat tis sa so uti twin amyo thami longan shin su na su ko bai siwai longan ye a shin a hong go myin tin pe ni de thu chon ne amyo thami so uti twin su ne a cha amyo thami so uti twin longan shin re go thauk pan pe ni de shi sa amyo thami Why long as you Sara Rego, you take be at Dobare? PFC Nene, Mutami Song Uti Twin to Rego, Kuni Taba Naimo, Project W season Pirena, Project Group season Olelo Santa Matidelo Tiabare, Kabas Song Uti Twin, Mutami Long as Shimiani Canago, Nemananga and being Kabananga Mount Yalizemale, Timba Dorelo Tiabare.